是搞不得，反正他做不了你要跟他拧毛边，就是说啊，就是你们搞，就是扒皮的、扒皮的，就是人家然后毛边没问题。嗯，哎，那所以看人家我第一在屋里掏那眼的。加油喽！阿拉妹妹了，我今天也在听歌喽。我那个密码那个昨晚施工时的破案，啊，当时呢，我地上的楼梯下来，就那突然一波这个物价上涨了，肯定没得一个不赔钱压地下来，我们说，那才在听歌喽。啊，这台名庙呢，爷爷进庙嘛，是的，实在也是看过。突然打破庙个，网友打开比啊，十一七二年五点嘛呢，落地了。我们实在个雷将片啊，打开木匠比土庙，踢开木庙边呢，落地了。我们说罗，第二个肯定没有破被车压地了。我说罗，对吗？喏，二天嘛，答应木业呢，应过来啊，没让多落地了，我喏，对吗？说罗，第二。ဒီလက်နဲ့တွေကဘယ်ဟာလဲမသိဘူးဒီဟာတင်းစီထားတဲ့ဟာလားမသိဘူးတေချာတော့မဖို့ပြသေးဘူးเนาะဒီမှာအဲเนาะဒီမှာဆိုတော့ညာကတပ်ပုံနဲ့တကွာအစံသားနဲ့တကွာဟာခေတိမီဒီယာဖို့ပြထားတဲ့ဟာကိုကျွန်တော်ပြပြီးကျွန်တော်နဲ့တူပြန်ပြီးကြည့်ရတာဘောဆိုတော့နောက်ထပ်တရင်ကတော့အကျံဖက်ဆုပ်ဆုပ်ဤတရင်ပေးအဖြစ်တက်သွန်းခံရခြင်းမှာရောင်းထွက်ကြရန်နိုင်ငံရေးပါတီများကို NUCC နဲ့ NUG တို့ကတရိပေးတယ်လို့သိရတယ်ဗောနော်ဆိုတော့ဒီဟာကတိပိစာတဆောင်မနော်တို့အာကျွန်တော်ကောလောင်းတော့ဖတ်ပြရတော့ပါဘူးနော်အာရန်ကိုရှိမှာဆိုလို့နော်တို့နောက်ထပ်တရင်ကတော့အာမနေ့ကအာကျွန်တော် left ထဲမှာလေးပြောပြီးပေါ့နော်စက်ကောင်စီကအာစစ်မှုမထမ်းမနေရပေါ့နော်အဲအဲ့လိုထုတ်ပြန်ချက်တွေထုတ်လာပြီဆိုတော့ကျွန်တော်တို့မြန်မာနိုင်ငံမှာနေတဲ့လူငယ်တွေကဒေါ်လက်ကခက်တွေ့နေပါပေါ့နော်ဆိုတော့ဒီဟာကအာကျူတင်ပြည်သူတွေကျူတင်ပြင်ဆင်ရရန်နဲ့ချွန်ရှာနိုင်ရေးအတွေ့အာဖတ်ရှုထားရမယ်အကျံဖက်စစ်မှုမထမ်းမနေရဥပဒေကိုကျွန်တော်တို့အာဒီမှာခေတ္တမီဒီယာကဖော်ပြထားတာပါနော်အာကျွန်တော်ရဲ့ဗီဒီယိုထဲမှာတက်မကြည့်ဘူးဆိုလို့ရှိရင်လည်းခေတ္တမီဒီယာမှာတွားပြီးတော့ဖတ်ကြည့်လို့ရပါတယ်ဆိုတော့ဒီဟာကနော်ဒီမှာအာသူတို့ထောက်ပြန်ထားတာပါနော်ဆိုတော့ဒီဟာကရှောင်ရှားရမယ်ကျွန်တော်တို့အာကျူတင်ပြင်ဆင်ရမယ်ဟာရှောင်ရှားရမယ်ဟာပါနော်ဆိုတော့ဒီမှာတွေ့လားဒီဟာတော့အာတဲစီတော့တေချာတော့မဖတ်ပြတော့ဘူးဘာလို့လဲဆိုတော့ကျွန်တော်အာဗီဒီယိုကတော်လေးရှိသွားမှာဆိုတော့အဲ့ဒီနောက်မှာအာကျော်စိုးကအဲ့ဒီစက်ကောင်စီကစစ်မှုမထမ်းမနေရဆိုတော့ထောက်ပြန်ချက်တဲ့နောက်မှာသူတို့ဘုမတွေဘလို့ဘုမတွေရဲ့ကိုယ်ဖြစ်မဘလို့ဖြစ်လဲကျော်စိုးကတော့ရမ်းပြိုလေးလို့အာပြောတယ်ဗောနော်ဒီဟာကိုကျွန်တော်နဲ့တူကြည့်ကြည့်ရအောင်နော်ဘလို့ပြောလားပြောတာသူတို့ဘုမတွေပြောတာကဘလို့အချင်းနေရှိလေကျွန်တော်နဲ့တူပြန်ပြီးကြည့်ရအောင်နော်ဆိုတော့စစ်မှုမထမ်းမနေရဆိုတော့ဘုမတွေပြောပါဗောနော်ဆိုတော့နောက်ကြည့်ကြည့်ရအောင်အော်ဒီနေ့ကြားတဲ့တင်ပေါ့ဗျာဒါကတော့ကျွန်တော်တို့ကျေးဇူးစစ်မှုတန်းဦးလေးအဲဒီနေ့အတောက်ဟောပါဗောအထပ်ပြီးတော့အတောက်ဝင်တယ်ဗောဗျာအတူပြုလိုက်တယ်ဗောဟုတ်ပြီဟုတ်ပြီအဲ့တော့ဒါကတော့ကျွန်တော်တို့ဝမ်းသာစရာကောင်းတယ်ဟုတ်အော်ကျေးဇူးစစ်မှုတန်းဦးလေးကဘာလဲဗောအဲ့ဒီမှာကျွန်တော်တင်ပြပေးပါမယ်ဒီဥပဒေကိုဒီဥပဒေကဒီအာဏာတည်ခဲ့တာကပြီးခဲ့တဲ့နိုင်ငံရေးအကြမ်းတားရတဲ့ဖွံ့ဖြိုးရေးကောင်စီဦးတန်းရွှေဗောလေဦးတန်းရွှေဘုဂျုံကြီးတန်းရွှေဗောဘုဂျုံကြီးညိတန်းရွှေဗောသူ့ရဲ့လက်ထက်မှာအာဏာတည်ခဲ့တာအဲ့မှာကျွန်တော်တို့ဘယ်လိုလူတွေစစ်မှုထမ်းရမလဲဆိုရင်အသက်18နှစ်ကနေပြီးတော့ကျွန်တော်တို့ဒီတာမန်ပေါ့ဗျာခင်ဗျားတို့ကျွန်တော်တို့ဘဝတွေဆိုရင်အသက်18ကနေ35နှစ်အတွင်းမှာအမျိုးသားတွေပေါ့အမျိုးသားတွေကအသက်18နှစ်ကနေ35နှစ်အတွင်းမှာတာဝန်ထမ်းဆောင်မယ်အမျိုးသမီးဆိုရင်ကျွန်တော်အသက်18နှစ်ကနေအသက်29နှစ်ထိတာဝန်ထမ်းဆောင်မယ်အဲ့တော့ကျွမ်းကျင်သူဆိုတာကကျွန်တော်အခြားသောဒါကျွန်တော်ဆရာဝန်တွေအခြားသောဒီအင်ဂျင်နီယာတွေအခြားသောဒီအသက်မိုးကြောင်ပေါ့ပညာရဲ့ပိုင်းဆိုင်ရာနဲ့အသက်မိုးကြောင်ပြုလုပ်တဲ့သူတွေဆိုလို့တယ်အဲ့တော့သူတို့ကတော့ဒါသူတို့ကတော့အမဘာကြီးကကျွမ်းကျင်သူမျိုးသားဖြစ်နေ18နှစ်ကနေပြီးတော့55နှစ်တွေမှာတာဝန်ထမ်းဆောင်မယ်။တော့မပြည့်သေးတော့55နှစ်တွေအဲ့ဒီကြားတယ်ပေါ့ဗျာ။ဒီကျွန်တော်တို့ကျွမ်းကျင်သူမျိုးသမီးကတော့18ကနေ35ပေါ့။မပြည့်သေးတော့နိုင်ငံသားကိုဆိုလိုရပါတယ်တဲ့။အဲ့ဒါတော့ကျွန်တော်တို့အခြားသောဒီပညာပိုင်းဆိုင်ကိုဗျာ။ပညာပိုင်းဆိုင်ကကျွန်တော်တို့ဒီအင်ဂျင်နီယာတက်ပညာပါမယ်အခြားသောဒီဆေးဝါးပါမယ်စက်မှုလက်မှုပါမယ်အခြားသောကိစ္စရဲ့တစ်ခုခုပါလေ။အဲ့ဒါလေးပါမယ်။ဒီနေရာမှာကျွန်တော်တို့ဘယ်သူဘယ်လိုလူတွေတာဝန်မထမ်းဆောင်လဲပေါ့။အဲ့ဒါဆိုရင်အဲ့ဒါတွေကကျွန်တော်အခြားသောဒီလက်ရှိဖုန်းကြီးပေါ့။အဲ့ဖုန်းကြီးကိုရင်းတွေသူတို့တာဝန်မထမ်းဆောင်ပါဘူးပြီးရင်ကျွန်တော်ခရိယံမှာလည်းခရိယံဒါခရိယံဘာသာရေးကောင်းဆောင်တွေပေါ့ပြီးရင်ကျွန်တော်အခြားသောဘာသာရေးကောင်းဆောင်တွေပေါ့အဲ့တော့သူတို့ကတော့ဒီပြည်လူခွင့်ရပါတယ်အဲ့တော့ဒီနေ့မှာကျွန်တော်တို့ဟိုဒီနေ့မှာလူရမေးကြရှိရကျွန်တော်တို့စစ်မှုထမ်းရင်ကျွန်တော်ဘယ်နှစ်နှစ်ထမ်းရမလဲပေါ့ဘယ်နှစ်နှစ်ထမ်းရမလဲဆိုရင်ဒီတာမန်အားဖြင့်ပေါ့တာမန်အားဖြင့်24လဆိုတော့ကျွန်တော်2နှစ်တာဝန်ထမ်းဆောင်ပေးရတယ်2နှစ်ကတော့ကျွန်တော်ဘလူနီနဲ့ပြည်ပြည်တာဝန်ထမ်းဆောင်မယ်တိုးတော့လည်းပဲတို့တော့လည်းပဲကျွန်တော်တို့ထပ်ပြီးတော့အမြင့်ဆုံးကတော့အမြင့်ဆုံးကတော့ကျွန်တော်အားလုံးအမြင့်ဆုံး9နှစ်ရှိဒါ9နှစ်ရှိဆိုလိုတာကဒီနိုင်ငံတော်ရဲ့အရေးပေါ်အခြေအနေဖြစ်ပေါ်လေအစိုးရအဖွဲ့ဒီပြည်သူစစ်မှုထမ်းဥပဒေကို
ဥပဒေကာလကို9နှစ်ဒါတုံးပြနိုင်တယ်အဲ့တော့ဆိုလိုတာကကျွန်တော်တာဝန်ထမ်းရမယ်ဆိုတော့လက်ရှိတာမန်အခြေအနေမှာဆိုရင်တော့နှစ်နှစ်တာဝန်ထမ်းဆောင်မယ်အဲ့တော့တာမန်အခြေအနေမဟုတ်ဘူးဒါကျွန်တော်တို့ဟိုနိုင်ငံတော်ကောက်ွယ်အတွက်အရန်ကိုလိုအပ်တယ်ဆိုရင်တော့ဒါကျွန်တော်တို့9နှစ်ထိဒါတာဝန်ထမ်းဆောင်မှာဖြစ်ပါတယ်ဒီနေရာမှာကျွန်တော်တို့ခင်ဗျားတို့ထွက်ပြေးရောဘာလို့မထွက်ပြေးရင်လဲခင်ဗျားတို့အမှားသူတို့ဟိုပြစ်မှုပြစ်ဒဏ်တွေရှိပါတယ်ထွက်ပြေးလို့တော့ထွက်ပြေးရင်တော့ပြစ်မှုပြစ်ဒဏ်တွေကလည်းသူရဲ့တည်ဆဲဥပဒေရဒါအရေးယူကျဉ်းခံမှာဖြစ်ပါတယ်ကဲဆိုတော့ဒီဟာကစစ်တပ်တွေကဘာလို့အဲ့လိုထုတ်ပြန်တာလဲဆိုလို့ရှိရင်သူတို့မှာလူအင်အားစစ်တပ်အင်အားမရှိတော့ဘူးသူတို့မှာပြောနေတဲ့ဟာစစ်တပ်အင်အား5သိန်းကျော်ရှိပါတယ်အသိန်းလောက်ဟာအသိန်းလက်နဲ့ကျွန်တော်တို့အာစစ်တပ်အင်အားအများကြီးရှိပါတယ်ဆိုတဲ့လူတွေကလည်းအာဒီအခုချိန်မှာတော့သူတို့ရဲ့အင်အားနေချက်ကိုလည်းပိုပြတဲ့အတန်းပဲเนาะပြီးသူချက်ခုအာစစ်မှုမထမ်းရမနေရဆိုတဲ့ဟာကဒီအစာကိုထုတ်ပြန်တဲ့နောက်မှာစစ်တပ်တွေရဲ့အခြေအနေဘယ်လိုရှိနေပြီလဲဆိုတော့ပြည်သူတွေအားလုံးသိမိနေတယ်ပေါ့နော်ဆိုတော့ဒီကအခုကျွန်တော်တို့ပြည်သူတွေလူငယ်တွေပေါ့နော်မြို့ပေါ်မှာရှိနေတဲ့လူငယ်တွေသတိထားကြပါဒီကခုကလည်းပုံမှန်တွေကတော့တချို့ပြောလဲလည်းပြောလဲဒါပေမဲ့ကျော်စုကပြောတယ်လို့သာပြောတာနောက်မှာတေချာကြည့်နော်မပြောတဲ့မျက်နာကိုတေချာလည်းပတ်သက်ပြီးကျွန်တော်တို့ကတော်တော်လေးဝမ်းသာတယ်အဲ့တော့တော်တော်လေးကိုလည်းကျွန်တော်တို့ကိုယ်တိုင်လည်းကြိုးစားပါတယ်ဒါကကျွန်တော်ဖြစ်တဲ့ဖြစ်တိုက်တဲ့ကိစ္စပါဒါကပြောတိတ်ကိုအရေးကြီးအဓိကမန်းပါပါပဲကျွန်တော်တို့ဗျာကျွန်တော်တို့ခင်ဗျားတို့ကျွန်တော်ငယ်ရရဗျာကျွန်တော်တို့ကဟိုလူရယ်လို့ဖြစ်လာတဲ့ကခင်ဗျားတို့ကျွန်တော်တို့အားလုံးကလူရယ်လို့ဖြစ်လာကြတဲ့ကကျွန်တော်တို့ကဒီစစ်တိုက်ပြီးတော့ကျွန်တော်တို့လူဖြစ်လာငယ်ရခင်ဗျားတို့သိတယ်မလားကျွန်တော်တို့တနတ်ဒီနဲ့စစ်တိုက်တယ်ပြီးရင်ကျွန်တော်တို့ငယ်တော့မှဆိုရင်ဟိုရှိရကိုကိုတီတယ်ကျွန်တော်ကိုကိုတီနဲ့စစ်တိုက်ကြတယ်ပြီးရင်ကျွန်တော်တို့ရှုံငယ်ဒီနဲ့ပြပြစစ်တိုက်ကြတယ်ဂဲလုံးနဲ့စစ်တိုက်ကြတယ်ကျွန်တော်ဖျားပွဲသွားရင်တော့မှကျွန်တော်တို့ကဒီကြံ့နာမလို့ရှင်ကျွန်တော်တနတ်ပဲလို့ကျင်တာอ๋อครับเราเจอเราอาชีพนี่บ่เปียเนาะไอ้ตึกกูเปียวไอ้หลอผิดเนี่ยลูกโกบ่าหลอยอมไม่ลงเลยอ่ะตรุกูสิแท้มาบ่ป่อดาแล้วบ่ตีโหเนาะจ๋อซูโหจ๋อมมิโหจ๋อมมิเลยป่าเลยเนาะไอ้ที่เทมาเสียก้องเนี่ยเราเราวันตาเลยอะยังกูเราจูซูเลยอ๋อดาตึกกูดาวันตาเสียก้องเนี่ยเกษาผิดดาบ่เปียอะกูเราสิมัสเสิกดิวนละอะกูเราคุณน่ะดิยุทธันยายกูแม้อาชีพโตมาเว้ยดิมัสเสิกดิลาจ๋าเลยอดิกมัสเสิกก็เราตรุသူတို့ဟွာလုပ်ချင်တယ်ပေါ့ဗျာသူတို့စစ်မှုထမ်းချင်တယ်ပေါ့ကျွန်တော်ဘယ်လိုမျိုးတွေလုပ်အောင်မလဲပေါ့ကျွန်တော်တို့ဘယ်လိုမျိုးတွေလုပ်အောင်မလဲဘယ်လိုမျိုးတွေပောင်းဝင်ရမလဲအဲ့တော့မက်ဆေ့ချ်တွေလာနေပြီအဲ့သူတို့လည်းကျွန်တော်ရှိမှအဲ့တော့ကျွန်တော်စစ်မှုထမ်းမှာမပူနဲ့ကျွန်တော်စစ်မှုထမ်းမယ်အဲ့တော့ကျွန်တော်တို့ဒီနှစ်အတွင်းနှစ်နှစ်ကာလတောင်းထမ်းဆောင်မလဲနိုင်ငံတော်ကလည်းထပ်ပြီးဖွင့်ပြမယ်ဆိုတော့ကျွန်တော်အမြင့်ဆုံး9နှစ်ထိကျွန်တော်တို့ထမ်းဆောင်နိုင်မှာဖြစ်ပါတယ်အဲ့တော့ဒီနေ့မှာကျွန်တော်အရှင်းဆုံးပြောရမယ်ဆိုတော့တောင်းလေသမားတွေပေါ့ခင်ဗျားတို့ကျွန်တော်တို့အလုသမားတုတွေကအမျိုးသားဆိုရင်တော့ကျွန်တော်တို့ section 35အမျိုးသမီးဆိုရင် section 29တသန်းနှစ်နှစ်ပြီးတော့ကျွန်တော်အခြားတော့ဒီပညာရှင်ကာလာဒီအတန်ပညာရေးပိုင်းဆိုင်ရာအတန်ပေါင်းချောင်းပြုတဲ့သူတွေပေါ့ဟောသူတို့ကတော့ကျွန်တော်အသက် section 45ကဲဒါအမျိုးသားပေါ့အမျိုးသမီးက section 35ဒီလိုတတ်မှတ်ထားပါတယ်ဒီနေရာမှာကဲဆိုတော့ဒီကနေဒီနိုင်လေးမှာနေပြောစီရင်ပေါ့နော်အရင်တော့ကတော့ကျွန်တော်တို့တော်လိုင်းရေးကအခုကိုနဲ့မဆိုင်ဘူးဘာမှမဖြစ်ပါဘူးဆိုပြီးမှနေနေတဲ့လူတွေကိုလည်းအခုမှထိလာပြီပေါ့နော်ဘာလို့လဲဆိုတော့အခုဘလို့စစ်တပ်တွေကတင်းအဓမ္မစူဆောင်းရေးလော့တော့မှာဘာလို့လဲဆိုတော့စစ်မှုမထမ်းမနေရဆိုတော့နော်စစ်တပ်တွေကလော့ပြီဆိုလို့ရှိရင်အတင်းအဓမ္မကိုလော့တော့မင်းတို့မလော့ချင်ဘူးဆိုလို့ရှိရင်လော့ရမှာနော်နေမကောင်းဘူးဆိုလို့ရှိရင်အကြောင်းမျိုးမျိုးဘယ်လိုပဲပြနော်မင်းတို့ကိုလော့မှာခံရမှာနော်တေချာနာထောင်ကျော်စိုးပြောတာကိုတေချာနာထောင်ကျော်စိုးတော်မှာရမ်းပျော်ရတယ်ဆိုတဲ့လူတော်မှာဒီမှာသူရိအဲ့တော့ဒီအောင်ကတော့ညင်းပါဗျာကျွန်တော်တို့ကကျွန်တော်နေမကောင်းဘူးကျွန်တော်ဘာဖြစ်တယ်ညာဖြစ်တယ်ကျွန်တော်ညင်းကြမှာဗျာမဝင်ဘူးအဲ့ဒါဆိုရင်ခမ ्या ကိုတည်ဆဲဥပဒေထောင်တန်း9နှစ်ကြာနော်တည်ဆဲဥပဒေကထောင်တန်း9နှစ်နော်ဝင်ချင်ဖို့ဆိုလို့ရှိရင်အဲ့လိုလို့တော့မနော်ကိုနဲ့မဆန်ဖို့ဆိုတဲ့လူတွေကိုလည်းမချမ်းမှာမဟုတ်နော်ကိုတို့လည်းမကိုနဲ့မဆန်ဖို့ဆိုတဲ့လူတွေချမ်းဟိုတိုင်းမဲ့အခုမြို့ပေါ်မှာရှိနေလူငယ်တွေတတိထားကြပါမြန်မြန်လေးကျွန်တော်တို့ရှောင်လွှဲလို့ရအောင်မြန်မြန်လေးထွေးချင်တဲ့နေရာကိုမြန်ဆောင်တော့ပါစစ်တပ်ထိမှနေချင်ရလားเนาะဘယ်လိုနေတာလဲမင်းတို့နေချင်တာလဲကိုယ့်အကူဆောင်ဖြတ်ကြပါတော့စစ်မှုတန်းချင်းဥပဒေကိုခင်ဗျားကမလိုက်နိုင်ဘူးဆိုရင်ခင်ဗျားကဟာလာဒီထောင်တန်း9နှစ်တိခင်ဗျားကထောင်ထဲမှာနေရမှာဖြစ်ပါတယ်အဲ့တော့ဒါကတော့အသိကိုအရေးကြီးပါတယ်ဒီနေ့မှာကျွန်တော်ကျမ်းမာရေးအစ်စ်မီရောထောက်ခံချက်တွေလိုတာပါဗျာအဲ့တော့ကျွန်တော်ကနေမကောင်းဘူးကျွန်တော်မှာ B ပိုးကြီးရကျွန်တော်မှာ C ပိုးကြီးရကျွန်တော်မှာ HIV ရှိတယ်ကျွန်တော်မှာ AIDS ရှိတယ်ကျွန်တော်မှဒီမိ့ကိုဖောက်ကိုရှိရဆိုရင်အဲ့တော့တို့ရောဗျာဒီအလားဒီကျမ်းမာရေးစစ်ဆေးမှုတွေလုပ်ပြီးတော့ဒါတို့ရောချွင်းချက်အနေနဲ့ဒါခွင့်ပြုတယ်လို့ကျွန်တော်ယူဟိုပါပေါ့နားလည်ရပါတယ်ကျမ်းမာရေးမကောင်းတဲ့သူတွေကတော့ဒီစစ်မှုလုံးဝမထမ်းအောင်ဒါတော့ဒီကျမ်းမာရေးမကောင်းတဲ့သူတွေပါအဲ့တော့ဒါတော့ဒါကျွန်တော်ဝမ်းသာကြပါအဲ့တော့စစ်မှုနဲ့ကိလုခွင့်သူကဲဝမ်းသာကြပါတဲ့နော်
သူဝမ်းသာနေတဲ့ပုံကလည်းနော်သူတို့မလွတ်ဘူးသူတို့လည်းမလွတ်ဘူးနော်ထမ်းရမှာဒါပေမဲ့သူတို့ကတရင်သမားဆိုပြီးမှဘယ်လိုလွတ်မှာလာတော့မသိဘူးနော်အဲသူတို့အမျိုးတွေကိုလည်းလွတ်မှာမဟုတ်ဘူးနော်ပြောတယ်လူမျက်နာကိုလည်းတေချာကြည့်ပါဦးဘုမရရဲ့ချင်းတွေကိုလည်းသူတို့သူတို့သာသနာဝန်ထမ်းတွေပါမယ်ပြီးအိမ်တော်တဲ့အမျိုးသမီးတွေပါမယ်ကျွန်တော်တို့ဒီပြည်ကိုလည်းအင်္ကာမတန်ဆွမ်းတဲ့သူတွေပေါ့ဗျာဒီကျမ်းမာရေးမကောင်းတဲ့သူတွေပေါ့စသဖြင့်ဒါကျွန်တော်တို့ကိုလည်းအင်္ကာမတန်ဆွမ်းဘူးဆိုတော့ကျွန်တော်ဒီစစ်မှုထမ်းမှုကတော်တော်လေးခက်ပါတယ်ကျွန်တော်ဒါတော့ခက်ပါတယ်ဒါတော့ခက်ပါတယ်အဲ့တော့ဒါတော့ကျွန်တော်ဝမ်းသာစရာပါပဲအဲ့တော့ခင်ဗျားတို့လည်းဝမ်းသာမယ်လို့ထင်တယ်ကျွန်တော်တော့တော်တော်လေးဝမ်းသာတယ်ဗျာဘာကျွန်တော်ကိုတိုင်းပြီဗျာကိုလည်းကိုချင်းနဲ့ကာဝယ်မှာပေါ့ဗျာခင်ဗျားကလည်းကျွန်တော်တော့သဘောကျတယ်အရန်သဘောကျတယ်အခုကျွန်တော်ရဲ့ဟိုအားရှိတယ်အဲကျွန်တော်ညီမလေးရှိတယ်ညီမလေးညီလေးရှိတယ်အဲ့တော့သူတို့စစ်မှုထမ်းမယ်မင်းတို့စစ်မှုထမ်းကတော့ပြောတယ်သူတို့ကိုတိုင်းလည်းပျော်နေကြတာပျော်နေကြတာလည်းမိုက်တယ်လေကျွန်တော်တို့အရန်ဝမ်းသာတယ်ပေါ့ဗျာသူတို့ဝမ်းသာနေကြတယ်အဲ့လိုပဲအခုလက်ရှိကျွန်တော် message တွေဝင်လာကြဖုန်းတွေခေါ်နေကြတယ်သူတို့ဖုန်းတွေကလက်တော်တော့မဖြေနိုင်ဘူးဟုတ်ပါတော့ကျွန်တော်ဟိုဘာလဲလက်ရှိရုပ်တံရရင်ပေါ့ကွာကျွန်တော်မဖြစ်နိုင်ဘူးသူတို့ကိုယ်တိုင်လည်းပျော်နေကြတယ်ဗျဟုတ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကဒီမြန်မာကိုယ်နိုင်ငံဟုတ်ဗျာကိုယ်နိုင်ငံကိုကျွန်တော်ဟိုဆွတ်ဖတ်နေတယ်ဒီကျွန်တော်တို့ဒီမှာဒီကလားနဲ့ပေါင်းပြီးတိုက်လိုက်တရုတ်နဲ့ပေါင်းပြီးတိုက်လိုက်ဒီကောင်တွေကိုကျွန်တော်တို့ကဘာလို့မတုံ့ပြန်ရမလဲကျွန်တော်တို့ကကျွန်တော်တို့ကခင်ဗျဗမာလူမျိုးဆိုတာကခင်ဗျဗမာတိုင်းသားဆိုတာကကဲဇာတိသစ္စာဒီမှာကျွန်တော်တို့ကဒီလိုလာတာဗျကျွန်တော်တို့ပြည့်ဒီဗမာတိုင်းသားတွေကစစ်တိုက်ပြီးကြီးလာတဲ့သူတွေဗျခင်ဗျတပိုင်းဆက်ဆက်ကိုကြီးလာစစ်တိုက်ပြီးကြီးလာတဲ့သူတွေဟုတ်ပါပြီဟုတ်ပါဘူးခင်ဗျားတို့ကျုပ်တို့ဘိုးဘွားဖီဖင်တွေကစစ်တိုက်ပြီးတိုင်းပြည်တိဆောက်လာခဲ့တာဗျเนาะခင်ဗျားတို့ဟာလာကျွန်တော်တို့ဒီမှာအနည်းဆုံးဗျခင်ဗျရွှေဘိုးဟာဒါတွေကကျွန်တော်တို့ဘိုးဘွားဖီဖင်တွေပဲဗျဘိုးဘွားဖီဖင်တွေပဲစစ်တိုက်ပြီးတော့ကျွန်တော်တို့ကလူဖြစ်လာတာကျွန်တော်စစ်ကိုဘာမှမကြောက်ဘူးခင်ဗျစစ်တိုက်လို့တင်ပြေးစီပေါ့ဘာဖြစ်လဲတိုင်းပြည်တိဆောက်တာပဲတိုင်းပြည်အနာဂတ်ကောင်းမှုလည်းကျွန်တော်လောက်ရမှာပဲဗျာလောက်ရမှာကျွန်တော်တို့ဗျာခင်ဗျာကျွန်တော်တို့ဗမာတိုင်းသားတွေကခင်ဗျာရှင်းရှင်းပြောရရင်ဟောဒီမြန်မာနိုင်ငံမြေပုံကိုကျွန်တော်တို့ဗမာတိုင်းသားတွေခေါင်းဆောင်ပြီးတော့ကျွန်တော်တို့ဒီညီဒီရောကျွန်တော်ကာကွယ်ခဲ့တာဗျအဲဟုတ်ပါပြီဟုတ်ပါပြီနော်ကျော်စိုးပြောရနော်ဗမာတိုင်းသားတွေခေါင်းဆောင်ပြီးမှဒီညီရေကိုကာကွယ်ခဲ့တာတဲ့ဟုတ်ပါပြီနော်ဆိုတော့ဒါပေမဲ့အခုဒိုလန်ရဲ့ရဲ့အစီအဟောကဘလော့ထိရောက်ပြီလဲဆိုလို့ရှိရင်ကိုစစ်တပ်တွေကမခံမရက်နိုင်တော့ပြည်သူတွေကိုစစ်မှုမထမ်းမနေရဆိုမှဆူဆောင်းလာတယ်ဗောနော်ဘုံမတွေကလည်းအရန်ကိုပြောပါတယ်ဆိုပေမဲ့သူတို့မျက်နာကိုကြည့်လိုက်နော်လက်နဲ့ခံရတော့မှခံရတော့မယ်မျက်နာကိုလည်းသေချာကြည့်ပါအောင်သူတို့ပျော်နေတဲ့မျက်နာကိုလည်းသေချာကြည့်ပါအောင်နော်ဘယ်လို့ထိခံစားနေကြပြီလဲကျွန်တော်လက်နဲ့ခံရတော့တော်ထိတ်ဝင်ရတော့မှဆိုတော့သုံးသေချာတည်ရောက်သွားပြီဗောနော်သူတို့မတော်ချင်လည်းတော်ရတော့မှခုဒိုလန်ရေးနဲ့ကိုနဲ့မဆန်ဖို့ဆိုတဲ့လူကိုလည်းခံရတော့ဟိုဆူအသက်လူငယ်တွေဆိုလို့ရှိရင်တိထားရတော့ဘာလို့လဲဆိုတော့အခုကစစ်တပ်တွေကတော့အတင်းအဓမ္မကိုလောတော့မှာနော်စစ်တပ်တွေကတော့ကျွန်တော်တို့တော်လိုင်းအသမားတွေလို့မင်းတို့ငါတို့ဘာလို့ဘယ်လိုလော့ရမလဲဒီဟာကလော့ရင်ပူကောင်းမယ်ဆိုပြီးမှဆွေးနွေးမှာမဟုတ်မင်းတို့မလော့ရင်ထုံတန်းဒါမှမဟုတ်ရင်ပြစ်တယ်အဲလိုမျိုးနော်မင်းတို့ဘာလို့ကဘယ်လိုပေးဆက်ရမယ်ဘာညာပြောနေတာမို့ချင်းချောက်တာမို့ချင်းချောက်တော့မှာနော်ဆိုတော့ကျတရိထားကြပါမြို့ပေါ်မှာနေတဲ့လူတွေဖြစ်စစ်တပ်လက်အောက်ခံမှာစစ်တပ်အုပ်ချုပ်နေရမြို့ပေါ်မှာနေတဲ့လူတွေဖြစ်တခြားနေရမှာပေါ့နော်လူငယ်တွေခရီးသွားလာကိုလည်းခရီးဆိုင်ကြပါခုကစစ်တပ်တွေကတော့တကယ်လောက်တော့မှာဆိုတော့ဒီနေ့ရဲ့ဗီဒီယိုကတော့ဒီလောက်နဲ့ပဲဆုံးသတ်ပါမယ်ပေါ့နော်ကျွန်တော်ရဲ့ဗီဒီယိုလေးကိုစောင့်ကြည့်ပြီးအားလုံးကိုကြည့်နေပါလေ